ပထမဆက်ချောင်းအင်းဒီအတွက်နောက်ချက်ပတ်တန်းဆွဲမယ်ပတ်တန်းဆွဲရင်နမူနာကိုယ်တိုင်းနဲ့ပတ်တန်းဆွဲမယ်နမူနာကိုယ်တိုင်းဟာ 20 ဖြင့်ခနလမ40ရင်းထိတ်အကြဆယ်လမ40ရင်းထိတ်နှစ်ခုပါဝေး30လမ40အခုနောက်ချက်ပတ်တန်းစဆွဲမယ်ပထမဆုံးတင်ဆွဲမယ်တင်ရဆယ်လမ40ဆယ်လမအမှတ်မှန်မယ်ခါရှည်ရ20လမ40တင်ရနေခါရှည်20လမ40ယူမယ် ခါရှင်မြင်ပြီးရင်ပခုံးဒီ9လက်မ40လက်ပါအင်းကြီးထွက်တဲ့ကြောင့်ပခုံးကြီးရနေပြီးတော့အဘိုး60ချက်ရေဘေးဖောင်မယ်ရေဘေးဖောင်မှုအတွက်ဘေးကျဲ9လက်မ30အခုလက်ပင်ဒီ10နှစ်ကောက်လန်ထောင်ဖြစ်တဲ့ကြောင့်ပုံမှန်ဘေးကျဲ9လက်မ30ဖက်ကနေပြီးတော့ ဖေးကိုတက်လက်မထွက်မယ်အပေါ်ကိုတက်လက်မတက်မယ်ဖေးကိုမြင်းဆွဲမယ်ဆွဲထားတဲ့မြေပေါ်မှာတက်လက်မဝင်မယ်တက်လက်မထွက်ထားတဲ့အမှတ်နဲ့ဆက်မယ်ခါရှင်မြေပေါ်မှာ20ချက်မယ် ပခုံး60ချားတဲ့အမှတ်နဲ့ဆက်မယ်အခုဂျိုင်းနေဆက်ဖို့အတွက်ပခုံးမြင့်ပေါ်မှာရင်အတိုင်း60လက်မ50အမှတ်မှတ်လိုက်မယ်လက်ရင်းထိတ်ကနေ9လက်မအကျနေရာမှာ9လက်မ50အမှတ်မှတ်မယ်အမှတ်နှစ်ခုကိုထောင်လိုက်ရင်းဆက်လိုက် ခါရခွနလမ50ခြားစိတ်ချထားတဲ့အမှတ်နဲ့ခွနလမ50ခြားနေစမယ်ခါနေစဖို့အတွက်လေဗင်းဖေးကျန်ထိတ်ကနေပြီးတော့ခါကြား15လမမှတ်မယ်ခါရှစ်လမနဲ့60အမှတ်မှတ်မယ်ခြားနေစုံးလဲခါကိုစမယ်တင်းနေစမယ် တင်ကိုအပေါ်ကိုတက်လက်မတက်မယ်တင်ကြီးကိုတဝက်ဝက်မယ်အမှတ်နှစ်ခုကိုဆက်မယ်တဝက်ဝက်မယ်အပြင်ကိုနှစ်စိတ်ထုတ်မယ်ခြိုင်ဝက်ဖို့အတွက်ခြိုင်ကြီးကိုသုံးပုံပုံမယ်တစ်ပုံကိုနှစ်လက်မနဲ့၄စိတ် ပြီးတော့ကြောကျယ်မြင်းဆွဲမယ်ကြောကျယ်မြင်းပြီးပခုံးမြင့်တဲ့တူတူဖြစ်တဲ့ကြောင့်ပခုံးခွနလက်မ၄စိတ်ကြောကျယ်မြင်းပေါ်မှာခွနလက်မ၄စိတ်မှတ်မယ်60ချထားတဲ့အမှတ်နဲ့ဆက်မယ်ခြိုင်ဝက်မယ်အခုခါမြင့်ကို၄စိတ်ဝက်မယ်ခြိုင်နည်းအစုံဝက်နေပြီးတော့ခါမက်တီကိုစမ်းမယ်ခွနလက်မရှိတဲ့ကြောင့်တဝက်ဆိုရင်၃လက်မနဲ့၄စိတ် ဒီစိတ်ဝင်အခုနောက်ချက်မှာထောက်ချက်မယ်ထောက်ချက်ဖို့အတွက်နောက်ချက်အကျအကိုကိုယ်လက်မပုံသေးဘူးပဲလက်ရင်းထိတ်ကနေပြီးတော့ကိုယ်လက်မအမှတ်မှတ်မယ်ခါးနှင်းမှာအမှတ်တစ်ခုရှိမယ်တင်းနှင်းမှာအမှတ်တစ်ခုရှိမယ်ထောက်အကျယ်သည်၃လက်မနဲ့၂စိတ်ခါးနေရာမှာထောက်ကျယ်၃လက်မ၂စိတ်မှတ်မယ် တင်မြင့်ပေါ်အမှတ်မှာဘေးကို20နှစ်စိတ်ထွက်မယ်ခါအမှတ်မှာဘေးကို40နှစ်စိတ်ထွက်မယ်ဒါဆက်ဖို့အတွက်အမှတ်၄စက်အခုနောက်ချက်ပတ်
शिज़ा बदान सुने। हमेशा चाहे इन्हीं दिशे मौन ही फिर रह जा, शिमा ये मौसा चाहे, ये मौसा दी ये बाबी ताऊ ने सा तोड़ देना, ये मौसा दी लीला माने तोड़े। शिया ने लीला मां तोड़े ये मौन ही सुने। शिज़ा मासूए पैसा डला मासूए में अब हमारा पैसा डला मान मन में नाचन बदन ठन में पैसा डला मान मन में शिमों में सरारे हाओ इन्हीं युवी रो नाचन बदन ठन में फिर ठों में नाचन डाइ ठसूए में ऐसा भी तो आये, नाचा माँ चौचे से ठाले हम आपको चाय वाय पोड़ रहे ना कहने, नाचा बदले हो, चौंग। शिज़ा माँ सोये बकाओ हो चाय से चाय लेज़े बन। अंगु नमः सचाओ इसे मोह माँ सोये चे, बकाओ हो तकाले बदले मोह माँ शिज़ा सोये ले आन निके। ปะเขามาทานเนี่ยแม่เนี่ยที่อปอว่าเลเวนี่ที่นั่งกูอันนี้อยู่วิโรนั่งเช่นแบบนั้นฉันไหมปะเขามีเสื้อไหมถ้าปะเขามีนะชายวัยโบราณนั่งเช่นโจเจสุดท้ายแบบนั้นกูชื่อยังเจนี่เสื้อไหมชายวัยดาดีจะละมันนั่งเสื้อเช่นอะไรจ้า xuyên về trên những bộ má để làm ăn là dễ làm đấy. Bà không nên làm sao đấy. Trái quả phô đuổi xuyên trên nào chẳng gì, thế mà tì ra để làm ăn gì à mấy, để làm ăn mà làm mấy trái quả. Thế biết phao mấy, thế biết phao phô đuổi, châu sản lý dây chẳng. อันนั้นแบบไหนเชื่อใจดีบางทีนี่เลวเองเพื่อจะนั่นละมาตรงนี้เชื่อใจนั่นละมาหาใจอันนั้นแบบไหนที่ว่าใช้การเรียนรู้นั่นละมาหาใจอันนั้นแบบไหนเลวไหวเลวใช้การเรียนรู้อันนี้เลว ต้องเซ็งเหมือนไหมขี้มอมีหมอต้องละมาสาวเหลือเซ็งไหมต้องละมาเซ็งอะไรบางการนี้นี่จะเรียนเซ็งอะไรไหมอากูคนละมาฉัน ชิมมอมาสุเอชิเจมาชิมมอซาจัลลามาสุเอเอาเป็นมาจัลลามาแม่ยินเสียงไหมอากูชิเจมาท้าวเทมเอท้าวเทมโบด้วยเลวินเทกันเลวิโรชิเจนเจเทอจัดดีเซลามาเนลิซิเลวินเทมบังการ์นิเซลามาเนลิซิแม่ข้าเนียสังอาลามาแม่ จีเนียมาแม่แม่เพจเจดีต้องละมานะนะเซ่ยินเทจเจต้องละมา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 นะเซ่ยินเทจเจต
आज वो ये नमस्ते छाव शेज़ा बदन सर्विगा भी। हम लोग लगा
ဆက်ပါတယ်ဆက်ပါတယ်လက်ပါတယ်ဆက်ပါတယ်လက်ရှိကိုခဏလမ်းမှလေးစေလောကချောင်းလမ်းချောင်းစေခြံရခဏလမ်းငါးစေလက်ပါတယ်ဆက်ရခါမှာလက်ရှိနဲ့ခြံရကိုအရင်ဆုံးဖောင်ခံလက်ရှိခဏလမ်းမှလေးစေစမ်း ခြံရခဏလမ်းငါးစေလက်ရှိနဲ့ခြံရကိုဖောင်ခံခြံရ32ခွဲစီတဲ့ကြောင့်လက်အမြင့်ကိုလေးလက်မှလေးစေယူမယ်ခြံဒီခြံခြံရနေတဲ့ရှင်းဆိုင်ကိုလက်ဝါးရည်နဲ့အပေါ်ကဒီလက်ရှိ แอชเชนเนี่ยเนี่ยใช้ใช่มั้ยและอันนี้ใช่มั้ยแล้วเนี่ยโหเลละมาเลยใช้มั้ยเนี่ยใช้ไถ่เนี่ยแล้วเนี่ยโหใช่มั้ยต้มหม่องปုံมั้ยอ่ะซ้อมกระบอกเนี่ยอันเนี่ยณีพี่รอ20ใบมั้ยอ่ะพอ20ใบเนี่ยอันเนี่ยณีพี่โห40ใบ ပြီးတော့ဆယ်။ရွာ6နံပါတ်6ဆယ်လက်ရှိနေရနေပြီးတော့6နံပါတ်6ဆယ်ပြန်မယ်။ရွာ7။ဒါပါတယ်ညာရင်အခုဆယ်ထားတဲ့အပြင်းတိုင်းပဲလက်ကနေပြန်ထုတ်ပါ။ဒါဆိုရင်လက်ကနေဆယ်လို့ယူပါမယ်။ အခုနံပါတ်7ချောင်းအင်းကြီးပတ်တန်းညက်မယ်။နံပါတ်7ချောင်းမှာဆိုရင်ပတ်တန်းရှေ့ကျန်းဆွဲရပကုန်းညှိပြီးသားဖြစ်တဲ့နောက်ပကုန်းထပ်မညှိတော့ဘူး။အခုရေမုန်းဖြစ်တဲ့ကြောင့်ရှေ့မှာရေမုန်းစာချန်ခောက်ပြီးတော့မှပတ်တန်းညက်မယ်။ရေမုန်းစာချန်မိုးအတွက်အနားတစ်ဖက်မှာရေမုန်းစာ၄လက်မှ၃စိတ်ချန်မယ်။ ပေါ်ဘက်အနားကိုတလက်မခောက်မယ်ချန်ထားတဲ့အမှတ်တိုင်းထပ်ပြီးတော့ပြန်ထိုးမယ်ရှင်မောင်းကညာဘုံဖြစ်တဲ့ကြောင့်ညာဘက်ကိုကောင်းထားမယ်ကိုယ့်ဘက်ကကျင်ညာဘက်ကိုကောင်းထားမယ် ရှေ့ကျန်းနောက်ကျန်းညှက်လို့ပြီးသွားပြီအခုထောက်ထည့်မယ်
อูเชเจนเอาฉันท้าวแทนลูกบีบาบีอากูเล่นเยอะบ้างไหมที่แบบดีข่าวอยู่ไหมแล้วการนั่งแบบเจริญระจ้าเลี้ยกูข่าวไหนไหมเนี่ยลูกพี่ตาวันคุณนั่นแม่ใช่ชาวไอ้หนี้เชี่ยมองเจ้าลายในเส้นไหมพอเขาทำการนี้นั่นละมาอยู่ไหเชมอลเอาเชนด้วยลายเนี่ยใช่ไหมเราเช่นไรเนี่ยใช่ไหมนำมาสักชอบเองนี่ไรเนี่ยใช่พี่ตาบีคุณนั่นแม่เสียชอบเองอยู่ลายเนื้อใส่บีตัวบีลายเนื้อไปซ่าในกระบีตัวบีช่องสาส่วนไหมช่องสาลิซิส่วนไหมร้านนี้ช่องสาเซอร์วิสตาลูเช่ไปซ่าบอกเจมี่รอเป็นอะไรชิมอ้าวเช้าร้านนี้ทำไมเป็นอะไรชิมอ้าวเช้าร้านนี้ทำไมเป็นอะไรกูลายเนื้อเสื้อท่าในช่องสารได้ไหมชม
နံပါတ်16အင်ကြီးလိုင်းနှင်းချုပ်ပြီးသွားပြီကက်တီတောင်းမယ် ကြည့်တောက်ပြီးသွားရင်လှန်ပြီးတော့မိခုဖြစ်မယ်။နံပါတ်16အင်ကြီးကရှေ့ချမ်းကိုလိုင်းနှင်းချုပ်ပြီးသွားရင်ကြည့်တောက်မိခုတိုင်ပြီးသွားရင်နောက်ချမ်းလည်းပခုံးတွဲမယ်။ပခုံးတွဲလို့ရှိရင်နောက်ချမ်းအလှဘော်ကိုရှေ့ချမ်းအလှနဲ့ထပ်မယ်။ ပခုံးတွဲပြီးသွားပြီပခုံးတွဲပြီးလို့ရှိရင်ပခုံးကိုထားဆက်လိုက်မယ် ထားဆက်လိုက်ပြီးလို့ရှိရင်လက်တက်မယ် ပခုံးထားဆက်လိုက်ပြီးလို့ရှိရင်ဒီလေဘင်းထောင်ကျိုးနေရာလေးကိုကက်ကြည့်တော့ ဟင်လှမ်းပြီးတော့မိဘူးတိုင်မယ် ပခုံးထားတာမိဘူးတိုင်ပြီးလို့ရှင်လက်တက်မယ်လက်တက်ဖို့အတွက်အနှာဘက်ကနေပြီးတော့လက်ရဲ့အနှာဘက်ခြံနဲ့ညနေချင်းဆိုင်ထပ်ပြီးတော့လက်တက်မယ်လက်ကိုအလဲမှတ်မှတ်မယ်လက်တက်ရင်60လေးစိတ်ချုံမယ် ပခုံးချုပ်ရုံနဲ့လက်ရဲ့အလဲမှတ်နဲ့ညီနေရမယ် လက်အလဲနဲ့ပခုံးချုပ်ရုံနဲ့ညီနေရမယ် 60လေးစိတ်ချုပ်ပြီးလို့ရှင်လက်ကိုထားဆက်လိုက်မယ် လက်အနားတွေကို26စိတ်ခောက်မယ် အင်းကြီးအောက်နားတွေကိုလည်း26စိတ်ခောက်မယ် နံပါတ် 16အင်းကြီး အောင်နားတွေလက်ချုပ်လိုက်ပြီးသွားပြီလက်တွေလက်ချုပ်လိုက်ပြီးသွားပြီဘေးမှာဒါးဆက်လိုက်ပြီးတော့တလက်မှတည်ထားတယ်ကျဲသီးမှတ်လို့ရှိရင်ရေမုန်းစာတွေကကျဲသီးစာနှုတ်ပြီးတဲ့နှစ်လက်မှခုနှစ်စိတ်ကိုမှတ်မယ်ရေမုန်းထက်လိုက်မယ်ပြီးရင်ကျဲသီးကိုအညီအမျှမှတ်မယ်ဒါဆိုရင်နံပါတ်16အင်းကြီးပြီးသွားပြီ